စိတ်ထားလေးတခုပေါ့အဲ့ကြောင့်မျိုးအနဲ့ဟိုပြတော့အနဲ့ change ကိုတိတ်မကြိုက်ဘူးအစားတော့ဆိုလည်းပြောင်းလဲတိတ်မကြိုက်ဒါပဲပေါ့ဆိုတဲ့အခါကျတော့ကိုရည်စားဆိုကိုကြိုက်တဲ့ရေမှုဝယ်ပြီးလိုက်တာပဲဟုတ်ဒီပွဲတက်ရောက်တယ်ဆိုတာကဖိတ်လို့ပေါ့နော်ဖိတ်ပြီးတော့မှဒါမယူရနေမျိုးဒီ product လေးပို့ပေးတယ်ဆက်သုံးကြည့်ပါပေါ့နော်ဆိုတော့အဲသုံးကြည့်တော့အဲ့နေရာတော့လာဖိတ်တဲ့နေ့မှလည်းတေချာဒီ product အကြောင်းနဲ့ပတ်သက်လို့ရှင်းပြရတယ်ပေါ့နော်ဆိုတော့အဲစိတ်ဝင်စားတယ်အကောင်းတယ်ကိုလည်းဆက်သုံးကြည့်မယ်ပေါ့ဆိုပြီးတော့မှပြီးတော့မှဒီပွဲတက်ဖြစ်တာပါခေါ့အဲဒီဘဲမှာတော့တော်တော်များအခု loss ဆယ်မျိုးကဓာတ်လျှောက်သုံးဖြစ်သွားတာပေါ့ဓာတ်လျှောက်သုံးဖြစ်သွားဆိုတော့လာပေးတဲ့နေ့တွေကပေါ့နော်အကုန်လုံးတော့မသုံးဖြစ်သေးဘူးဒါပေမဲ့မျိုးသုံးဖြစ်တာ secret ပေါ့ secret ကသူကအဲ့လိုမျိုးပေါ့စန်စာအဓိကတော့ hair ပေါ့သဖင်အတွက်သုံးတယ်ဒါပေမဲ့ body လည်းသုံးလို့ရတယ်အနောက်အားသာချက်တစ်ခုကကြတော့ဂျိုင်းပေါ့နော်ဂျိုင်းမှာအဲ့လိုဂျိုင်းနှမ်းရှိတဲ့လူတွေအဲ့လိုမျိုးလူတွေအဲ့ scrub ကိုသုံးရင်ပို့ပြီးတော့ဘယ်လိုဖြည်းဖြည်းချင်းအနံ့ပြောက်သွားတယ်ပေါ့နော်ဆိုတော့မြို့ကကြတော့ဂျိုင်းအနံ့ဆိုးတဲ့ထဲမှာပါဘူးဒါပေမဲ့အမျိုးအနံ့ sensitive ဖြစ်တဲ့လူဖြစ်တဲ့အခါကျတော့ကိုကတော့အဲ့လိုတော့မရှိဘူးဒါပေမဲ့ကြိုက်တယ်ကြိုက်တဲ့အခါသဖင်တော့အဲ့ဒါတော့မသုံးဖြစ်လိုက်ဘူး the whole world body တစ်ခုလုံးတော့သုံးဖြစ်သွားတယ်အဲ့ဒါတော့တော်တော်ကြိုက်တယ်ဂျန်တဲ့ဟာကတော့အဲ့လိုမျိုး serum တစ်ပိုင်းလည်းကောင်းပါတယ်ရှုဟာရီရမျိုးတေချာတော့မတုံးရသေးဘူးဒါပေမဲ့အဲ့ဒီကအမလည်းလာတယ်ပြီးတော့အကိုကမှနှစ်ယောက်ပေါ့နော်ပြီးတော့ရှင်သူကဆရာဝန်နေဟိုအမအကိုကဆရာဝန်ဖြစ်တဲ့အတွက်ဒီ skin care နဲ့ပတ်သက်တဲ့ဒီ product အကြောင်းမျိုးကိုတေချာရှင်းပြသွားတယ်သူတို့ကိုယ်တိုင်လည်းသုံးတာဖြစ်တဲ့အတွက် all skin type ဆိုပေမဲ့လည်းအဓိကတော့ဟို sensitive skin ဆိုလို့ရှင်တော့ပုံမှန်တယ်ပေါ့နော်အဲ့တော့ဘယ်လို skin type မျိုးဖြစ်ဖြစ်သုံးလို့ရတဲ့ဟာမျိုးပေါ့ဆိုဟုတ်ကြိုက်ပါတယ်မျိုးရှိပါတယ်အဲ့ဒါကကြတော့ဟိုဟာလေးမျိုးလို့ဆိုအခုဒါရုပ်ရှင်ဖွဲ့ဆိုလို့ရှိရင်ကွာတခါရနေရောညာရောရိုက်ရတာရှိရဲတချို့ကြတော့လည်းအဲ့လိုမျိုးအစားတောက်ကြောက်ခနာကိုအနှမ်းသက်ဟိုအပြောင်းလဲရှိရဲပေါ့နော်အဲ့ဒါကကြတော့တချို့ကြတော့လည်းအဲ့လိုမျိုးပေါ့ဟိုကိုအနှံ့ကိုယင်နေတဲ့လူတွေကြတော့မသိဘူးပေါ့နော်မျိုးကကြတော့ငိုတဲ့အနှံ့ဆိုင်ကိုရှိရဲသူဖြစ်တဲ့ခါကြတော့ဟိုအနှံ့နည်းနည်းလေးချိန်ရက်ဖြစ်သွားတာနဲ့သိရဲကိုတော်မှဥမာ period time နေမှာမိန်းကလေးတွေက normal time အချိန်နေတဲ့အနှံ့သက်ကချိန်သွားတာမိန်းမတိုင်းတော်တော်များသိပါတယ်အဲ့ဒါကကြတော့ဘယ်လိုခေါ်မလဲပုံမှန်ကိုခန္ဓာကိုယ်မှာလူတွေကကိုယ့်ရဲ့ကိုပိုင်နဲ့ဆိုတာရှိပြီးသားပေါ့တို့မဲ့ period time နေမှာကျတော့သူကအဲ့အချိန်မှာကျတော့အနှံ့ကဘယ်လိုခေါ်မလဲခိုင်းလိုမျိုးဟိုဘယ်လိုခေါ်မလဲလက်ဆက်ဆက်အနှံ့မျိုးသိမရှိတော့ဘူးပေါ့နော်လူကလည်းနှုံးနေတယ်ပင်မန်းနေအဲ့အချိန်မှာအနှံ့သက်ကလည်းနည်းနည်းချိန်ရက်ဆိုရှိတယ်ဒါပေမဲ့အဲ့ပုံမှာလူတွေတယောက်ကိုတယောက်မူတည်ပြီးတော့ခန္ဓာကိုယ်အနှံ့သက်ကွာရရှိအဲ့ဒါတော့ငငယ်ရဲကနေပြီးတော့တေချာတန်တန်ရှင်းနေထိုင်တတ်တဲ့လူနဲ့မထိုက်တဲ့လူတွေကွာတယ်နောက်တစ်ခါအစားအသောက်ပြောင်းလဲဘယ်လိုကောင်လဲအစားအသောက်အနံ့ပြင်းတဲ့အစားအသောက်တွေစားတဲ့လူတွေအဲ့ပုံမှာလဲကွာပါတယ်ဒါကတော့လဲတချို့ကြောင့်လဲမွေးရပါအဲ့လိုမျိုးအဲ့ဒါကန်လို့ပြောမလားမဟုတ်တော့အနံ့သက်သူကသူကောင်းတဲ့လူတွေရှိရရှိပါတယ်ဒါပေမဲ့အဲ့လိုအချိန်တွေမှာကြာရင်ကိုတောင်ကိုသတိထားမိတယ်ဒါပေမဲ့ဒါမျိုးကကြာအဲ့လိုဆိုရင်ကိုတငယ်ချင်းတွေလည်းမြင်ရမယ်အဲငါခဏကိုအနံ့ရှိလားအဲ့လိုမျိုးအမြဲဟောကိုအမြဲသတိထားသူများအနံ့ထက်ကိုသတိထားလူပေါ့နော်ကိုကတော့အဲ့လိုအနံ့သက်ဟိုအရှိရဲ့ထဲမှာမရှိပြင်မဲ့လေအဲ့လိုရှိရဲ့လူတွေနဲ့ဂျုံဝဲတခါကျရင်စားတော့ဆိုင်အလိုအနေစားသူပိုးဆိုးတယ်ကွာအဝိတ်တာတွေဝိတ်ထရက်စီမှာအဲ့လိုအနမ်းသက်ရှိနေဘလို့မှအစားတော့ကအဆင်မပြေဘူးလေနော်တခြားနေရာတွေမှာကျတော့ဟိုရှူတင်တို့ဘာလို့မှကျတော့တို့မနဲ့စောကြီးထွက်လာလို့ညာထီရရလို့ဂျားထဲမှာရေချိုးဖို့အချိန်မရှိရပါရာနားလဲပြီလို့ရာစားတော့ဆိုင်ဝန်ထမ်းတွေမှာကျတော့အဲ့လိုအနမ်းသက်ရှိရတော့တော်တော်မပြေဘူးကိုကအစားတော့မတော်လေစိတ်ထားလေးတခုပေါ့အဲ့ကြောင့်မျိုးအနံ့ဟိုပြတော့အနံ့ changes ကိုတိတ်မကြိုက်ဘူးအစားတော့ဆိုလည်းပြောင်းလဲတိတ်မကြိုက်ဒါပဲပေါ့ဆိုတဲ့အခါကျတော့ကိုရည်စားဆိုကိုကြိုက်တဲ့ရေမှုဝယ်ပြီးလိုက်တာပဲဟုတ်အခုကတော့နေဖြံမျိုးမန်လေးသွားမယ်မန်လေးမှာမျိုးရဲ့ music video 3ရက်တော့မဟုတ်4ရက်ကြာမယ်ပေါ့နော်မြဲအမရာမောင်ရိုက်ပြီးတဲ့ for you ဆိုတဲ့အချစ်တခြင်းလေးကို3ရက်မဟုတ်ရင်4ရက်မန်လေးမေမျိုးမှာ3ရက်4ရက်4ရက် baby ဖြစ်ကောင်းဖြစ်ပါပေါ့နော်4ရက်လောက်ရိုက်ဖြစ်မယ်အဲတားမွေးနေလည်းရှိနေတဲ့အခါကျတော့အဲ့ဒါရိုက်ဖြစ်မယ်ပြီးတဲ့အခါကျလို့ရှင်အဲရွှင်ကားကြီးဆက်ရိုက်မယ်ပြီးရင်မန်လေးမှာပဲတကြံချင်းဆက်ဆိုပါမယ်ဟုတ်ပြီးရင်တော့အပြန်ရန်ကုန်မှာ series ရိုက်ပါမယ်ဟော budget ကအဲ့လိုမစဉ်းစားထားပါဘူးအခုကတော့ဟို average ကတော့ budget ကဥမာဘာဈေးညာဈေးပါထက်တော့ပါမှာလားဘာဈေးညာဈေးစားဈေးပါနဲ့ဆို200ကျော် 300 ဝန်းကျင်လောက်တော့တော့သွားမှာပေါ့ဟုတ်မဟုတ်အဲ့လိုကြီးတော့မပြောပါဘူးပရိသတ်ကိုချစ်လို့ရတော့မဟုတ်မျိုးအဲ့လိုကြီးလေဟိုဗာလဲကိုလေးပြာကိုဘယ်လိုနဲ့စကားတော့မပြောချင်မျိုးတချင်းကိုချစ်တာပါဟိုပရိသတ်ကိုချစ်တာတစ်ပိုင်းတချင်းကိုချစ်တာတစ်ပိုင်းကိုချစ်တဲ့တချင်းပေါ်မှာကိုကဒါပြန်ပြီးတော့ဘဝရဲ့အမတ်တရားအနေနဲ့ကိုကပြန်ရိုက်တဲ့သဘောပါဟိုသူများကိုချစ်လို့ပေးလိုက်တာမဟုတ်ဘူးတကယ်ကိုတိုင်းလည်းချစ်လို့ပါဟာအဲ့ဟာပေါ်မှာလဲပေါက်ချင်းမပေါက်ချင်းနေပါလေအဲ့လိုမျိုးဒါနဲ့ပတ်သက်လို့ပြန်ပြီးတော့အကျိုးမြတ်ပြန်ရမယ်ဆိုရင် investment မျိုးလုပ်တာမဟုတ်ဘဲနဲ့ကိုဘွားရဲ့အမှတ်တရအနေနဲ့ရိုက်တာပါဘာလို့ဆိုမျိုးကတခြင်းဆိုရာရောတယောက်ဆောင်တာတွေအဲ့လောက်ကြီးတော့မတော်ဘူးဒါမှမဟုတ်ဟိုလှုပ်ရှင်ကိုင်းရင်စိတ်ကလေးရှိတဲ့ဟာပေါ်မှာမာဒီတခြင်းလေးကလည်းဟိုဘယ်လိုခေါ်မလဲဒီတခြင်းကတော့အမှန်တမ်းပြောရင်ပရိသတ်အကြိုက်ဆိုပြီးတော့ကိုလုပ်ပေးလိုက်တာလုံရင်းနဲ့မှဟိုဘယ်လိုခေါ်မလဲဒီဟာလေးကို music video လေးကိုကောင်းကောင်းလေးရိုက်ချင်တာပေါ့နော်ရိုက်ချင်တဲ့ခါကျတော့အဲ့ရိုက်နေအလုံးလုံးနေအဲ့လိုဖြစ်သွားတဲ့သဘောပါ
ဟိုဟိုလုံယူဟုတ်ပါဘူးအရင်မြေတားရှင်မလေးတော့မဟုတ်ပါဘူးအပြန်လည်းမသူ့ချစ်ကိုချစ်ပါဟုတ်ဒီမတိနေရကြတော့ဆိုရယ်အဲ့လိုစားတော့ဇိတ်တို့ခီးဇိတ်တို့ဗာဇိတ်တို့ညာဇိတ်တို့အဲ့လိုမျိုးတွက်လိုက်ရင်ဟိုကတော်တော်ဟိုကဖြစ်ပါတယ်ဒါပေမဲ့ဒီထဲမှာလည်းမျိုးတို့အဲဝိုင်းပြီးတော့ဟိုပေါ့ support လုပ်တဲ့လူတွေအများကြီးရှိပါတယ်အဲဒရိုက်တာကကိုဂျော်မရန်ရိုက်ပေးမှာပြီးခါကျတော့တချင်ဒီမျိုးတို့ hotel queen ကလည်းမျိုးတို့အများကြီးအဲဟိုလိုခေါ်မလဲပံ့ပိုးပေးထားပါတယ်ပေါ့နော်လောက်မအောင်မျိုးရကြအဲ့ဒါကြတော့မျိုးဖြစ်ချင်တဲ့ပုံမျိုးလုပ်ချင်တဲ့ပုံဒရိုက်တာကိုပြောလိုက်တယ်ပြီးတော့ရှေ့ဒီကိုညီမတွေအမတွေအကုန်လုံးမန်လေးကအမတွေညီမတွေအကိုတွေအကုန်လုံးတပြားတော့ဒါလေးလုပ်ချင်တဲ့ဝိုင်းကူညီကြပါဗောနော်ဟိုတယ်ဆိုလဲဟိုတယ်ဝိုင်းပြောပံ့ပိုးပေးကြပါဗောနော် location ဆိုလဲ location ပေါ့ကျွန်တော်ဒရိုက်တာကိုလည်းဒါမျိုးလေးကမျိုးဖြစ်ချင်တယ်အဲဒါတော့ထိတော့မျိုးကဝတ်ပေးနိုင်တယ်တော့ဆိုတော့မျိုးကမဝတ်ဘူးအဲ့မျိုးကကြအမြဲအလိုအတူအပြည့်အဟိုက်မွေးဘူးပေါ့နော်အဲ့အဲ့အရာရှိတယ်ပြီးရင်တော့ရေကူးဝတ်စုံမွေးခြင်းဘူးပေါ့နော်အဲ့မျိုးမအဲ့အရာပြဿနာရှိတယ်အဲ့အရာမွေးခြင်းအပြင်မှာတော့နေပါတယ်အပြင်မှာတော့တာမန်လူတွေရေကူးခံသွားရင်ရေကူးဝတ်စုံဝတ်တယ်တော့ပဲရုပ်ရှင်ထဲမှာကြရင်အဲ့လိုရေကူးဝတ်စုံမွေးခြင်းအဲ့လိုမျိုးကြီးတော့မနေခြင်းဘူးပေါ့နော်အဲ့လိုဟာတော့ကိုယ့်ရဲ့ကိုမလုံနိုင်တာတွေကိုပြောပြရတယ်ကိုမလုံတတ်တာတွေပေါ့အဓိကမလုံနိုင်တာအပြင်ကိုမလုံတတ်တာတွေလည်းအများကြီးရှိတယ်လေမလုံတတ်တာတွေလည်းပြောပြရတယ်အဲ့ဒရိုက်တာနဲ့ညှိရတာပေါ့ဆိုတော့အဲကျွန်တော်တော့အဲ့လိုအရင်မျော်လင့်နေဆိုတာတစ်ခုပူလောင်နေဆိုတာတစ်ခုအမှန်တမ်းပြောတော့မပူလောင်ပါဆိုအားလုံးသူ့တာဝန်သူ့ဟာနဲ့သူအားလုံးလုံးနေလို့ရှိရင်ကိုလည်းကိုတရုတ်ဆောင်တာအလုပ်ကိုလုပ်လိုက်လို့ရှိရင်တော့အဲ့လိုတော့မပူလောင်ပါဘူးဟုတ်မကျင်းမပါဘူးပါဆိုမွေးနေ့ပွဲကကျင်းမရမယ်လို့တတ်မှတ်ချက်မှမရှိရနောက်တစ်ခုကကြတော့ဘယ်လိုခေါ်မလဲခလေးတယောက်ရဲ့မွေးနေ့မှာမွေးနေ့တိုင်းမွေးနေ့တိုင်းကျင်းမရမယ်လူကြီးကြောက်ရဲ့ဥပမာမျိုးတို့တရုတ်ဆောင်တွေကမွေးနေ့ကျင်းပတယ်ဆိုတာကအမှန်တမ်းပြော investment တခုလုပ်တဲ့သဘောပဲလေပြီးအဲ့ချိန်မှာသူ့ကိုသူ promote လုပ်တဲ့သဘောပဲတကယ်နဲ့မွေးနေ့ကျင်းပချိန်မှာကိုယ့်ရဲ့ private ပဲအားလုံးကျင်းပကြတာကိုတကယ်ချစ်တဲ့ရင်းနှီးတဲ့သူတွေနဲ့ပဲ private ကျင်းပကြတာမွေးနေ့ပွဲကိုခန်းခန်းနာနာလုပ်ဖို့လိုအပ်တဲ့အနေထားရှိတဲ့လူတွေကလုပ်ကြတယ်အဲအဲ့လောက်ကြီးမလိုဘဲနဲ့လုပ်တယ်ဆိုတာကဒါသူက promotion အနေနဲ့လုပ်တယ်လို့ပဲမျိုးကမှတ်ထားတယ်ဆိုတော့တားတော့သူ့အနေနဲ့သူ့ကြောင်းမှာသူမွေးနေ့ပွဲလုပ်မယ်မျိုးကကြောင့်အဲ့ဒီမှာသူနဲ့အတူလောက်ပါပဲဟုတ်